BK3 မှာYamaha drum နေလို့drum only တီးနှံထုတ်ချင်ဒီ trap မျိုးကနေလုပ်လို့ရပါတယ်ဒီ trap မျိုးလေးကိုဖိထားလိုက်ဒါဆိုရင်ဒီမှာ trap မျိုးရဲ့ function ပေါ်လာပါတယ်ပေါ်လာရင်ကျွန်တော်တို့ကဒီမှာတစ်ခုချင်းစီကိုဒီ cursor လေးနဲ့လိုက်ရွေးလို့ရပါတယ်ဒီကောင်ဆိုရင်ဒီကောင်ကနောက်ကိုရွှေ့သွားတာပါဒီကောင်ကရှေ့ကိုရွှေ့သွားသူ original မှာ mute backing track တွေအကုန်လုံး mute လုပ်ပေးထားပါတယ် bass track တစ်ခုပဲကျန်ပါအဲကျွန်တော် bass track ကိုပါ mute လုပ်လိုက်မယ်ဒီကောင်က bass track ပါ bass track ကို mute လုပ်ချင် bass track ကိုဒီညာဘက်ခလုံးနှိပ်လိုက်ပါ bass track လောက်ပါ mute ဖြစ်သွားမှာဒါဖြင့်ကျွန်တော်ဝမ်းမှန်တီးတဲ့ချိန်မှာဒီခလုတ်ကိုနှိပ်လိုက်တာနဲ့ကျန်တဲ့ဟာတွေအကုန်လုံးအတန်ပြောက်ပြီးတော့ drum only ပဲထွက်မှာဖြစ်ပါdrum only ပဲထွက်ပါလားဖတ်ပြီးတော့မှကိုလိုသလိုအမှန်တမှာအမ်လေးတွေတိုင်းနေချင်းပြကိုထွက်ချင်တဲ့အတန်တစ်ခုတော့ဒီကထွက်လို့ရပါတယ်ဒီကောင်ကတော့ metro နှုံးပါ USB စစ်တဲ့ကောင်ခေါ်ခြင်းတော့ဒီကောင်မှာ USB စစ်ကလောတယ်မထိုးထားသေးလို့ကျွန်တော်